ဟုတ်ပြီ GoPro ကင်မရာတစ်လုံးစရပြီကျွန်တော်ဘာလုပ်ခဲ့လဲဆိုတော့ကျွန်တော်ပြောပြမယ်ပထမဆုံးကျွန်တော်မှန်ရှင်းနောက်ကတ်တယ်ပြီးတော့ Quick ဆိုတဲ့ application ကိုကျွန်တော်တက်ဆိုင်ရ Mobile Store အရင် download လုပ်ပြီးကင်မရာ update လုပ်တယ်ကျွန်တော်စထည့်ပြီးရိုက်တဲ့ SD card ကအဆင်မပြေဘူး quality မကောင်းဘူးအဲ့တော့ကျွန်တော်ရိုက်လာခဲ့တဲ့ video တွေတည်းကမှပြန်ရောက်လာတော့တော်များများကပြတ်နေတယ်သွားပြီ What အဲ့တော့ကျွန်တော်တတ်မှတ်ထားတဲ့ SD card တွေတည်းကမှ DSD card လေးကိုသုံးနေတယ်ခုထိတော့အဆင်ပြေနေသေးတယ်original battery door ကိုလည်းကျွန်တော်ဖြုတ်လိုက်တယ်အဲ့ကောင်ကြီးအဖွင့်ပိတ်အရန်ကျက်တယ်ကျွန်တော်တပ်ပတ်ဒီ battery door တစ်ခုကိုထည့်လိုက်တယ်ဘာလို့လဲဆိုတော့ကျွန်တော်မှာ season ရှိတယ်ဒီကောင်ကိုတတ်ထားရင်ကျွန်တော်ဓာတ်ရိုက် power bank အသွင်လို့ရတယ်ဒါပေမဲ့ငါ့မှာ GoPro ကင်ထားတာပဲကိုကဆိုရေထဲကိုမဆင်းလိုက်နဲ့တော့ battery door ကြီးပွင့်နေတယ်GoPro accessory တွေအများကြီးထွက်တယ်ရှောက်မွေပါနဲ့ဝဲလိုက်ဆယ်သိန်းပို့တော့ကချင်မှာကားလိမ့်မယ် shorty လေးတစ်ခုတော့အဆင်ပြေတယ်ဒီကောင်လေးဘာလို့လဲဆိုတော့ဒီကောင်လေးကကျွန်တော်တို့အတူရှည်ထုတ်လို့ရတယ်သူကစပွဲပေါ်တွေပိုင်းမှာထောင်ထားရင်လည်းအဆင်ပြေတယ်ရပြီကောင်မလေးတယောက်လမ်းလျှောက်သွားတာကိုရိုက်လို့ရပြီဒီနှစ်ကောင်အရေးကြီးတယ်နော်short travel film နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီလောက်လေးတွေပြန်လည်ဝင်ပြပေးမှာဖြစ်လို့ကျွန်တော် YouTube channel လေးကို subscribe လုပ်ထားဖို့အကြံပေးချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ